နေစဉ်ကာလအခုဝတ္ထုတွေကိုဗီဒီယိုတွေရောင်းပြီးတဲ့အခါမှာလေဗီဒီယိုတွေရောင်းလိုက်တဲ့အခါမှာဟိုတို့ပြန်ပြီးတော့ရိုက်ပြီးတော့ကိုပြန်ကြည့်ရတဲ့အချိန်မှာအဲ့လိုကြည်ကွဲခဲ့တယ်ပေါ့နော်အများကြီးပြောင်းလိုက်တာပဲပေါ့နော်ဘယ်နေရာတွေတော့အများကြီးဖျက်လိုက်တာပဲပေါ့နော်နှမျောလိုက်တာပေါ့နော်အဲ့လိုမျိုးတွေခံစားရတာပေါ့နော်ဒါကတော့အခုဝတ္ထုရေးစဉ်ကာလမှာအဲ့ခံစားမှုကတပိုင်းပေါ့တိရဒါပေမဲ့အခုဒါရိုက်တာလည်းလုပ်တယ်လို့ပေါ့အခုဘာဟုတ်သွားမြင်လာလဲဆိုတော့ไรดาอนีเนี่ยส่วนนี้หัวดิตัวยุคရှင်ตีตั้นဆိုလို့ရှင်တော့ဒါ3ကားမြောက်ยุคရှင်ပေါ့เนาะရှင်မှာကိုยุคရှင်ကားကြီး2ကားရိုက်ထားတယ်အခြေလေးចောင်းចောင်းចောင်းအကိုយုံမောတော့မရောက်သေးဘူးဒါတော့3ကားမြောက်អុកឡាសានយ៉ាងတော့3ကားမြောက်ចានេះဇလန်ွဲတို့វីដេអូတို့ဒါမျိုးတွေတော့ရှင်မှာရှိခဲ့တာပေါ့เนาะအောင်းလာတူတာစူးနေတာပဲအဲ့လိုမျိုးပေါ့เนาะဒီများကားကြီးယုံတင်လို့ရှင်ကို့မှာလေးအတိတယ်ပေါ့ poster ကြီးကိုကြည့်ပြီးတော့အဲ့လိုမျိုးပေါ့เนาะជីကွဲပေါ့เนาะငါကားဘတော်မှာရောက်มาလဲပေါ့เนาะငါကားကြီးကပေလေးတယ်ပိတ်ကားကြီးပေါ့မှာဘတော်မှာငါကြံပြီးတော့ជីရမှာလဲပေါ့เนาะဖိသက်တွေဘတော်မှာလာပြီးတော့ជីလို့ရမှာလဲစသဖြင့်ပေါ့ငါဘတော်မှာရှင်ခုံလို့ရမှာလဲဒါမျိုးကြီးခံစားရတာပေါ့ကွယ်တိတာဘာလို့လဲဆိုတော့ဟိုဖန်တီးထားတဲ့အမှုပညာကကိုလေးကပြိတက်ကိုရောက်စီခြင်းကိုဖန်တီးခဲ့တာလေသို့တော်လည်းအချိန်ကြီးចောင်းចောင်းចောင်းရောက်မလာသေးတဲ့အပေါ်မှာအဲ့လိုမျိုးပေါ့ជីကွဲပေါ့ជីကွဲပေါ့ជីကွဲလူငယ်တို့ជីကွဲလူလက်တို့ပေါ့เนาะအဲ့လိုမျိုးပေါ့အေးညီမလေးအဲ့ဒါလေးပြောရတော့ခက်တယ်ဗျာတိတာဟိုပါလေဟိုအကူဝတ္ထုကိုအကူပြန်ရိုက်လို့ရှင်လေတေချာပေါ့မတူဘူးဘာလို့လဲဆိုတော့လေအကူကလေပြဿနာကွာတိတာဟိုဝတ္ထုကြီးကွာအကူရင်ထဲမှာတခါဖြစ်ပြီးသားကြီးအဲ့တော့အကူကဒီတိုင်းပဲရုပ်ရှင်ပြန်ရမယ်ဆိုလို့ရှိရင်အမှန်တမ်းပြောအကူရင်မခုံဘူးဗျရင်မခုံရင်လုံးလုံးဝမရဘူးအလုပ်ကလေအဲ့ဒီအခါမှာအကူကိုကိုကိုရင်ခုံအောင်ဆိုပြီးတော့အရင်ပြန်လုပ်ရတယ်အဲဇညုံကိုပြောင်းရတယ်တချို့ကာရိုက်တာတွေထပ်ထည့်ရတယ်အဲ့တော့မှသာလေအကူရင်ထဲမှာနောက်ထပ်အစ်ပြန်ဖြစ်တာလေဖြစ်တော့မှအကူကရင်ကခုံတာရောရင်ခုံလို့မှရိုက်လို့ရရောပြဿနာအဲ့လိုဖြစ်တာသိလားအဲ့တော့လေဟိုဝတ္ထုကိုတကယ့်ဟိုမှာဒီဇိုင်းမမတ်နဲ့အားပေးတဲ့ပေးသက်တွေကြတော့သူတို့ကမကြိုက်ဘူးလေလက်ခံပါလေသိရမလားသူတို့ကဒါကိုဆွဲလန်းနေတာဟိုဒါဟိုသူတို့ကသဘောကျနေခဲ့တာဟိုဒါပေမဲ့ဒီနာမည်ကြီးနဲ့ယုံမော်လေးရောက်လာရောဒီနာမည်ကြီးနဲ့ TV မှာလည်းမြင်ရရောမတူဘူးဆိုတဲ့ခံစားမှုကလည်းအကိုတို့ခံစားဘူးရယ်လေတိလားအကိုတို့ကိုယ်တိုင်ခံစားဘူးရယ်လေဘာကြောင့်လဲဆိုတော့အကိုတို့ကြိုက်ခဲ့တဲ့အကိုတို့တအားအောင်မှာသဘောကျတဲ့ဝတ္ထုတွေအကိုတို့ရုပ်ရှင်ဖြစ်ပြန်မြင်ရတယ် TV မှာပြန်မြင်ရတယ်ဟာဘယ်နေရာကြီးရောက်တော့ဘလို့ကြီးကွာမတူဘူးကွာဒါကြီးကြတော့လေဘာလို့ဘလို့လုံးလိုက်တာလဲမသိဘူးစသဖြင့်ပေါ့နော်ခံစားရတယ်ပေါ့နော်နောက်တစ်ချိန်အကိုနုနယ်စဉ်ကာလအကိုဝတ္ထုတွေကိုဗီဒီယိုတွေရောင်းပြီးရဲ့အခါမှာလေဗီဒီယိုတွေရောင်းလိုက်တဲ့အခါမှာဟိုသူတို့ပြန်ပြီးတော့ရိုက်ပြီးတော့ကိုပြန်ကြည့်ရတဲ့အချိန်မှာအဲ့လိုကြည်ကွဲခဲ့တယ်ပေါ့နော်အများကြီးပြောင်းလိုက်တာပဲပေါ့နော်ဘယ်နေရာတွေတော့အများကြီးဖျက်လိုက်တာပဲပေါ့နော်နှမျောလိုက်တာပေါ့နော်အဲ့လိုမျိုးတွေခံစားရတာပေါ့နော်ဒါကတော့အခုဝတ္ထုရေးစဉ်ကာလမှာအဲ့ခံစားမှုကတပိုင်းပေါ့သိလားဒါပေမဲ့အခုဒါရိုက်တာလည်းလုပ်တယ်လို့ပေါ့အခုဘာဟုတ်သွားမြင်လာလဲဆိုတော့သဘောတရားနှစ်ခုကိုအခုကသွားမြင်လာတာသူတို့ကမတူဘူးညီမတွေရဲ့ဟိုရုပ်ရှင်ရဲ့သဘောတရားရုပ်ရှင်ရဲ့တိဆောက်နေပုံနဲ့ဝတ္ထုရဲ့သဘောတရားဝတ္ထုရဲ့တိဆောက်ပုံသူ format ကောမတူဘွဲတာဝတ္ထုကဝတ္ထုသဘောနဲ့ဝတ္ထုရတာရှိပြီးတော့ရုပ်ရှင်မှာကြတော့သူစစ်တန်ကူတတ်တတ်ရှိရလေသိရမလားအဲ့တော့တော်ဝတ္ထုမှာကအကုန်လုံးကဇညုံခွင်းလိုက်ပြီဆိုတာနဲ့ဝတ္ထုရဲ့အချိုးကပြတ်သွားအောင်ဝတ္ထုဒီဝတ္ထုမဟုတ်တော့ဘူးရုပ်ရှင်ဆန်တော့စကလုံးတွေဖြစ်သွားအောင်ရုပ်ရှင်ဆန်တော့အယုတ်တွေဖြစ်သွားအောင်သိရမလားအဲ့ပုံမှာမူတည်ပြီးတော့မှအာကျန်တဲ့ကာရိုက်တာတွေကျန်တဲ့အာသာတော်တေဟုတ်ဆောင်တွေအဲကျန်တဲ့ပညာရှင်တွေနဲ့ပေါင်းဆက်ပြီးရုပ်ရှင်ကသွားရတာဟုတ်အဲ့တော့ဝတ္ထုထဲမှာတချို့ရေးထားတဲ့အရာတွေကရုပ်ရှင်ထဲမှာရိုက်လို့မရတာတွေလည်းရှိတယ်သူတပြေအကုန်လုံးနိုင်ငံကိုကိုဆိုးတာပေါ့ကွယ်ကိုတော့ဘာချက်တစ်ခုပေါ်မှာကိုတော့ရုပ်ရှင်ရိုက်ရတာဟုတ်အဲ့တော့ဝတ္ထုထဲရတဲ့အတိုင်းသူတို့မရိုက်နိုင်ကြဘူးအဲ့တော့ကိုကိုတိုင်းဒါကြလို့တော့မှနားလေတာဩအော်ဒါရောဒါကြောင့်ဒီလိုပြောင်းလိုက်ရတာကိုအော်ဒီဟာကြတော့သူတို့ချွေတာလိုက်ရတာဒါကြောင့်ဟိုအေးဘာကြမှာမရှိတာဟိုဈေးကောမှနဲတာဟိုဒါမျိုးလေးတွေအကောင်းမြင်စေတွေရှိတာလေပေါ့နော်ဟိုဒါပေမဲ့ဟိုဘလို့ပဲဖြစ်ဖြစ်ပါကွဲအခုကျေးဇူးတင်ပါတယ်ဝတ္ထုကိုဖတ်ပြီးတော့ဝတ္ထုပေါ်မှာအားရပြီးတော့ဝတ္ထုကိုတန်ဖိုးထားတဲ့သူတွေအတွက်လည်းဟိုဘလို့ပြောရမလဲဟိုကျေးဇူးနဲ့တင်တယ်ဟိုချို့ဟာတွေလည်းခွင့်လုပ်ပေးပါပေါ့နော်အဲ့လိုပဲပြောရမှာပေါ့နော်အေးပေါ့ကျင်သူကြီးရရင်ဝိုင်းအများကြီးဆဲမှာပေါ့နော်အခုဝတ္ထုတော်မှာပဲတအားကြီးဆဲနေတာဆိုတော့လေသိရမလားအဲ့လိုမျိုးပေါ့ဟိုနည်းနည်းလေး post လေးကပြန်ပြီးတော့တက်လာလိုက်ဝိုင်းဆဲလိုက်ကြလိုက်အဲ့မှာပဲဖတ်ပြီးတော့ကြိုက်တဲ့သူတွေကလည်းတအားကြီးကြိုက်ွားလိုက်သိရမလားအဲ့လိုဘက်ကနှစ်ဖက်ကွဲနေရလေအကျင်သူကြီးရလေသိရမလားတိုးဆောင်ဆိုလို့ရှိရင်ဆိုအကျင်သူကြီးနဲ့တွဲမြင်ရတယ်တွဲမြင်တဲ့အပိုင်းမှာဟိုပဲတချို့ကြီးကြတော့လေသိရမလားအာဘာကြီးပါကွာညာကြီးပါကွာပေါ့နော်အချို့ကြောက်ရောလေဟာရေးထားတာရမ်းကောင်းပါတယ်ပေါ့နော်အဲ့လိုမျိုးရှိတာပေါ့နော်ဘာဖြစ်ဖြစ်အကွက်ကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့လေဟိုဘလို့ပဲဖြစ်ဖြစ်ဟို remind ပြန်လို့ပြီးနေတဲ့အတွက်ကြောင်းလာတော့မတည်ဘူးပေါ့နော်ဝတ္ထုကအခုချိန်ထိရိုင်းနေရတော့ရောင်းနေရတော့ဆိုတော့ဟိုဘာဖြစ်ဖြစ်အကိုရဲ့ဝတ္ထုလေးကဟိုဒန်းချောင်းလေးတစ်ခုပေါ်မှာရှိနေတယ်အကိုကိုလည်းအထောက်ပံ့ပြုနေတယ်ပြီးတဲ့အခါမှာအကိုကိုလည်းဒီအချင်းသူကြီးနဲ့တွဲပြီးမြင်ပေးနေကြတဲ့အတွက်ကျေးဇူးတင်တယ်ဒါပေမဲ့မှန်တယ်ပြောရင်တော့ဟိုမရိုက်ရဲဘူးပေါ့နော်တော့တေချာဘောကတော့မရိုက်ရဲဘူးပေါ့နော်အချင်းသူရိုက်ရဲလေဟိုဒီဈေးခွက်နဲ့လည်းမရောက်ဘူးပေါ့နော်အများကြီးကုန်မှာဖြစ်တယ်လို့ဟိုတိတ်တော့လည်းမလွယ်တော့တဲ့အနေထားမျိုးပေါ့နော်အဲအဲ့ဝတ္ထုရေးတာမှန်မှန်ရရအခု6လပတ်ဝန်းကျင်ကြာတယ်ပေါ့နော်အခုဝတ္ထုထဲမှာအခုရေးတဲ့ထဲမှာအကြာဆုံးဝတ္ထုပေါ့နော်6လပတ်ဝန်းကျင်တော့ကြာတယ်ကြာပြီးတော့လည်းတည့်ရတဲ့အတိုင်းဝတ္ထုကအရန်
ဇံဝင်စားတဲ့ဝတ္ထုမျိုးကိုရမ်းစီးမျောတဲ့ဝတ္ထုမျိုးကိုဟိုအရင်တို့ပဲဟိုတည့်ရမလားဟိုဇလန်တစ်ပုဒ်ကိုစဉ်းစားစဉ်းစားပြီးတော့မှဇက်ကွက်လေးတွေချပြီးတော့မှအဲ့ပုံမှာအကိုတို့ကရေးွားတဲ့ပုံတန်းမျိုးကမရဘူးလေသူကဇက်ကောင်တစ်ခုချင်းစီပုံမှာကိုတို့ကစီးမျောရတာကိုတည့်ရမလားဟိုထားပါတော့ဟိုနန်းတွေဆိုလို့ရှိရင်နန်းတွေပုံမှာကိုတို့ကစီးမျောပြစ်လိုက်ရတယ်ရှင်မင်းသူစားဆိုလို့ရှိရင်အဲ့ပုံမှာစီးမျောရတယ်စသဖြင့်ပေါ့နော်ကျန်တဲ့ကာရီကတစ်ခုချင်းစီပုံမှာကိုတို့ကစီးမျောရတဲ့ခါကျတော့ဟိုပူအားထည့်ရတယ်သူကသူပြန်တော့ကိုနှလုံးအပူဆိုက်ရတယ်ပေါ့နော်အရင်ညှစ်ကြတယ်ပေါ့နော်ညှစ်တဲ့အခါမျိုးမှာချိုးရိုက်ကြတော့လေဟိုပုံမှန်အားဖြင့်ဟိုထားပါတော့တရရေးမယ်ကွာတရရေးမယ်ဆိုလို့ရှိရင်အကိုတို့ငါးမျက်နှာလောက်ပြီးမဲ့အခါမှာတခါလေကြလို့ရှိရင်တမျက်နှာလောက်ပြီးချင်မှပြီးရပါတော့နော်ပြီးဝင်လည်းစိတ်တမ်းရမှာကြရပြန်ကွာမကြရင်လည်းပြန်ဖြဲပြန်ဖြဲပြန်စဉ်းစားပြန်တွေးထက်ရေးထက်မကြိုက်ပြန်တော့အဲ့လိုမျိုးချောင်းလာတော့မသိပါဘူးနော်အကိုတင်းတင်းချာချာကိုစေတနာထားပြီးတော့လုပ်ခဲ့